အလုံးမဲ့မင်္ဂလာပါဆင်မဒီနေ့ SSR 11.2 ရဲ့ number 1 C လေးကိုဆွေးနွေးမယ်။ဘိုင်းဒီ shaded area ပဲပေါ့နော်။ပုံလေးပေးထားတော့ curve ကတစ်ခုတည်းပဲ။ curve တစ်ခုတည်းမလို့ဒါဒီ area between the area between the curve and HAC ပေါ့နော်။ဒါလေးကိုပဲအဓိကသုံးပါ။ Okay အဲ့ဒီမှာလဲဆင်မတို့ဘယ်လောက်တောင်တွေလဲဆိုရင်ဆင်မတို့ integral လေးကိုရှာကြမလို့ intersection point ကိုရှာကြမလို့minus 2မှာတစ်ခါဖြတ်တယ် 0 မှာတစ်ခါဖြတ်တယ် 1 မှာတစ်ခါဖြတ်တယ်စုစုပေါင်းဖြတ်တဲ့နေရာ3 points လုံးကိုသူကပုံမှာတစ်ခါလေးဖော်ပြထားပြီးသားဒါဆိုရင်ငါတို့က area ရှာရုံပဲ okay area ရှာတဲ့အခါမှာဆင်မတို့ area ကိုတပေါင်းတစုလေးရှာလို့မရဘူးမင်းတို့သိတယ် area လေးတွေရှိတဲ့ area လေးတွေနှစ်ချမ်းကွဲနေမှာပြီနော်နှစ်ချမ်းကွဲနေဆိုတော့ဒီတစ်သက်ရှာပြရတယ်ဟောဒီတစ်ချမ်းလေးကိုအရင်ဆုံးရှာပြရတယ် minus 2ကနေ0အထိကိုတက် area တက်ရှာပြရတယ် 0 ကနေ 1 တိကို area တက်ရှာပြရတယ်ပြီးမှဘာလုပ်ရအောင်ဆိုတော့ပေါင်းပြရတာဒါပေမဲ့ဆီယမကတော့အပြင်းထူတယ်လို့ရှိမှလည်းပြောထားတယ်ဆီယမကတော့တက်တက်စီရှာနေစာချောင်းနဲ့ရှေ့နေရမှာရေးချင်ဘူးဆီယမတစ်ခါလေးလည်းတွားချင်တယ်နော်ဆီယမနံပါတ်ဘီမှလည်းပြောဦးပါတယ်ဒါကြောင့်မလို့ဟောဒီဘယ်ဘက်ချမ်းအကောင်လေးရဲ့ area ကိုလိုချင်နေဆိုရင်သူ့ရဲ့ limit ဒီ minus 2ကနေ0ကိုတွားမယ်ဘသူကို integrate လုပ်မယ်ဆိုရင်ဟောဒီ a cube + a square minus 2h ကို integrate လုပ်မယ်သူ့ရဲ့ definite integral ကိုရှာရင်ဟောပြချန်လေးရဲ့ area ကိုရမယ် modulus ကိုရှာမယ်ဆိုတာမမေ့နဲ့ပကတိတန်ကိုပြီးဟောဒီညာဘက်ချန်လေးသူ့ကိုလိုချင်ရင်ညတော့သူ့ရဲ့ limit ဒီ0ကနေ1ကိုသွားမယ်ဘသူကို integrate လုပ်မယ်ဆိုရင် function ပဲ function တစ်ခုရရှိတာ a cube + a square minus 2h ကို integrate လုပ်မယ်ဒါပဲသူ့ရဲ့ definite integral ရှာရင်ဒီဘက်ချန်လေးရဲ့ပါရမှာဆို area ရမယ်နောက်ဆုံး total area ကိုလို့ကျရင်အဲ့နှစ်ခုဘာလို့ရုံမယ်တော့ပေါင်းပါဘီနော်ကဲဒါကြောင့်မလို့ဆရာမရေးပြပါပြီပထမဘယ်ဘက်ချမ်းလေးအတွက်ဆိုရင် minus 2ကနေ0ဘယ် function လဲလို့ပြောရင် a cube + a square minus 2h plus ဒါဒီဘက် area လေးကိုရှာတာပြီးတော့0ကနေ1ကိုတွားတယ်ဘယ် function လဲလို့ပြောရင် a cube + a square minus 2h area နှစ်ခုကိုဆရာမတစ်ခါရတဲ့ပြိုင်တဲ့ပေါင်းပြီးရှာလိုက်တယ်ဒါပေမဲ့သူတို့ကိုပေါင်းလိုက်လို့မရအောင်ဆိုတော့မင်းတို့သိရမယ်။သူ့ရဲ့ area ကိုတက်ရှာမယ်။သူ့ရဲ့ area ကိုတက်ရှာမယ်။နောက်ဆုံးတော့မှဒီတိုင်းလေးထားမယ်။ area ကိုလိုချင်ရင်ဆင်မတို့ပကတိတန်ဖို့ modulus တွေကိုထည့်ပြီးမှပေါင်းမယ်။ Okay ။သိပြီးသားလို့ယူဆပါတယ်။ a2 ကို integrate လုပ်ရင် 1 by 4 h power 4 plus a square ကို integrate လုပ်ရင် 1 by 3 h cube minus 2h ကို integrate လုပ်ရင် minus 2 ကဒီတိုင်းပဲ h ကို integrate လုပ်တော့1 by 2 a square 2နဲ့2နဲ့ကြည့်တော့နောက်ဆုံး a square ပဲကျန်တယ် function တစ်ခုဆုံးအတူတူပဲဆိုတော့ okay 1 by 4 a power 4 1 by 3 a cube minus a square အော်သူကလွယ်တယ်နော်ဘာကြောင့်လဲဆိုတော့ဒီ area between the curve and hac က function တစ်ခုလဲဆိုတော့ရမ်းစင်ကြည့်တယ်ဒါဆိုပထမ400ကွဲမှာ upper limit 0စသင့်မယ် lower limit minus 2စသင့်ပြီးတော့နှုတ်မယ်ဒုတိယ400ကွဲမှာ upper limit ဖြစ်တဲ့1နဲ့စသင့်မယ် lower limit ဖြစ်တဲ့0တွေအစားတက်မယ်နှုတ်ကြမယ် okay ဆီယမကဒါကြီးကဘာလို့ minus ကြီးဖြစ်နေရတော့ alpha limit ကဘာတော့0 0ဆိုတော့ဆီယမဒီနားလေးမှာမရေးချင်လို့အပြင်းထူရဲဆိုတဲ့ဘောရေးလဲရရနော်ဒီနားလေးမှာ alpha limit ကိုအစားသွင်းရင်ဘာတွေပဲရမှာ0 0 0ဆိုတော့ဆီယမ0ပေါ့0ဆိုတော့အဖတ်လုပ်ပြီးမေးချင်လို့ alpha limit 0အနှောက်ဆိုပြီးဆီယမအနှောက်ကနေပဲစလိုက်တယ်အဲ့ဒါနဲ့ဆီယမဘယ်ရနေစာမှမသိပါဆိုတော့เนาะဆီယမ alpha limit 0လေးကိုအစားမသိခြင်းလို့ alpha limit 0ကိုရှေ့မှာရေးလိုက်တယ်0အနှုတ်ဒါက lower limit lower limit က minus 2လေးတက်က16လေးလေးလေး16ဆိုလေးရတယ် minus 2သုံးတက်ကနှုတ်ရှေ့ minus 8 by 3 minus 2နှစ်တက်က plus 4ရှေ့ကနှုတ်နေဆိုတော့ minus 4ဒါဒီရှေ့လေးတောင်ကွဲနောက်လေးတောင်ကွဲမှာလဲဆီယမ0ဆိုရဲ့ကောင်အဖတ်မလုပ်ခြင်းကိုနောက်မှာအနှုတ် 0 ရေးတောင်မရေးဘူးဆီယမ alpha limit ဖြစ်တဲ့1မဲ့စသလိုက်တော့1 by 4 plus 1 by 3 minus 1ရှေ့လေးတောင်ကွင်းကိုဆင်မရှင်းလိုက်တဲ့အခါမှာလေးနဲ့လေးနေရာမှာဖြစ်သွားအောင်ဆိုတော့ကျေးသွားတယ်လေးနဲ့လေးနေရာကျေးသွားတော့ဒီ minus minus နဲ့ဆိုတော့ဘာပဲကျန်အောင်ဆိုတော့ plus 8 by 3ကျန်တယ်ရှေ့လေးတောင်ကွင်းကနောက်လေးတောင်ကွင်းမှာလည်းမင်းတို့ရှင်းလိုက်ပါပိုင်းပြ12နဲ့ညှိလိုက်ပေါ့နော်12နဲ့ညှိလိုက်တဲ့အခါမှာ2က3 2က4ခွန်ဒီက12ဆိုတော့အနှုတ်9ရပါတယ် minus 5 by 12ကြည့်လိုက်ပါရှေ့လေးတောင်ကွင်းဒီ 8/3 နောက်လေးတောင်ကွင်းဒီ -5/12 ဒ
ဒါလေးကိုမော်ဒူလာစတေတမန့်ကိုလည်းရပြီလို့သတ်မှတ်လိုက်ပါပြီ။